မြန်မာပြည်မှာ Federal ရေး Democracy ရေးလူ့ခွင့်ရေးနဲ့တရားမျှတမှုအတွက်တိုက်ပွဲဝင်နေကြကုန်သောပြည်သူပြည်သားအပေါင်းခင်ဗျာကျွန်တော်မျိုးထိုက်တံပိတ်မှာကျွန်တော်ဒီနေ့မြန်မာပြည်2021ຫນွေဦးတော်လှန်ရေးရှေ့ဆက်ပြီးတော့ကျွန်တော်တို့လှုပ်ဆောင်စရာကိစ္စများလက်ရှိအနေအထားအကြောင်းအရာတွေကိုပြည်သူကိုတင်ပြသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့ပြည်သူတွေနိုင်ကိုနိုင်နေတယ်ဆိုတာကိုကျွန်တော်ထပ်လောင်းပြီးတော့အတည်ပြုပြောကြားချင်ပါတယ်ဒီစစ်ခွေးတွေရှေ့တန်းစစ်မျက်နှာတွေမှာတက်တိုင်းပြက်တိုက်တိုင်းရှုံးခွေးသိဝတ်သိသိခွေးပြေးဝတ်ပြေးပြေးနေကြတယ်ဒါမှန်တရားပါဒါအပြင်အခုပြည်သူတွေကြည့်ကြည့်ပါနေ့စဉ်ရန်သူတွေဒလန်နေအရှိခံနေရတယ်နေ့စဉ်ဒလန်နေရှင်းနေဒါတွေဒီလက်ပြည်သူအောင်ပွဲတွေပါဒီနေရာမှာဒလန်ရှင်းတဲ့ကိစ္စကိုကျွန်တော်တင်ပြချင်ပါတယ်ကျွန်တော်တို့တွေတော်လိုင်းလုပ်နေတဲ့တော်လိုင်းရဲဘော်တွေသူရဲကောင်းတွေကဒီဒလန်နေနဲ့ဘာပုတ်ကိုရေးကြောင်းမှရှင်းနေတာမဟုတ်ပါဘူးအဓိကကတော့ဒလန်ဆိုတာစစ်ပွဲတွေမှာဘာနဲ့တူလဲဆိုတော့ကျွန်တော်တို့ရှေ့တန်းစခန်းတွေမှာမိုင်းကွင်းနေနဲ့တူပါတယ်ဒီဒလန်တွေကရှေ့တန်းစစ်စခန်းတွေရဲ့ရှေ့မှာမိုင်းချထားတဲ့မိုင်းတွေနဲ့တူပါတယ်ဒီဒလန်တွေရှိနေတဲ့၍ကျွန်တော်တို့တော်လိုင်းရဲဘော်တွေအနေနဲ့ရှိနေတယ်စစ်ခွေးရဲခွေးတွေအတွက်အားရဖြစ်တယ်ဒါကြောင့်မလို့တော်လိုင်းရဲဘော်တွေကမိုင်းနဲ့တူတဲ့ဒလန်တွေကိုရှင်းနေခြင်းဖြစ်ပါတယ်ဆိုတော့အခုပြည်သူတရားစီရင်နေတဲ့မြန်မာပြည်မှာအမှန်တကယ်ကိုစစ်မှန်တဲ့ Federal Democracy စနစ်ကြီးပြန်လည်တည်ဆောက်ဖို့ကြိုးစားလာတဲ့အခါကျတော့အရင်တော့ဘယ်ကောင်သေရဲလဲဆိုပြီးတော့တနက်ကင်ပြီးတော့မရိုင်းခဲ့တဲ့စစ်ခွေးတွေအခုတော့သူတို့ကိုယ်တိုင်သဲအိတ်တွေနောက်မှာဘန်ကာတွေနောက်ကိုရောက်သွားပြီပြည်သူကိုကြောက်နေကြပြီပြည်သူကိုသူတို့နေစရာမရှိအောင်ကြောက်နေကြပြီတစ်ဖက်ကလည်းသူတို့ဒီဘန်ကာတွေစောက်တယ်ဆိုတာကကျွန်တော်တို့မျိုးပြတော်လိုင်းရေးသမားတွေမျိုးပြပျောက်ကြားတွေကနေပြီးတော့သူတို့စကားတွေဝင်စီးမှာဝင်ပြစ်မှာဒါတွေကိုကာကွယ်တာလည်းပါတာပေါ့တိုးတော်ခုဒါကဘာကိုပြနေသလဲဆိုတော့အရင်ကလိုလက်နဲ့ရှိတာနဲ့မရိုင်းကျင်တိုင်းမရိုင်းမယ်စိုးသွမ်းကျင်တိုင်းစိုးသွမ်းမယ်အနိုင်ကျင့်ကျင်တိုင်းကျင့်မယ်ဆိုပြီးတော့လုပ်လို့မရတော့တာကိုပြတယ်ဒါပြင်စိတ်ဓာတ်ရေးရာရမင်းအောင်လိုင်းတို့သတိုက်စစ်ခွေးရဲခွေးတွေအကုန်လုံးသေအောင်ကြောက်နေကြတယ်ဟိုတလောကပဲစိုးထုတ်တဲ့မိမနီနီစိတ်သူ့အောက်ကရဲဘော်တွေရဲ့မိမတွေကိုသူမှားနေတာကိုကြားလိုက်ရတယ်ဘလောက်ထိအောင်ကြောက်နေကြလဲဆိုသူတို့တွေရှင်းရဲနဲ့သေနေပြီစပြီးတော့မကြခင်လဲသူတို့တွေထွက်ကြအောင်ပြည်သူကသူတို့ဒီတိုင်းထားမှာမဟုတ်ဖြုတ်ကိုဖြုတ်ကြမှာကောင်းကောင်းထွက်မထွက်ရတဲ့နည်းနဲ့ပြည်သူကဖြုတ်ချမှာဖြစ်တယ်ဆိုတော့ဘလောက်ထိအောင်ကြောက်လဲဆိုတော့ Facebook ပေါ်မှာအစထုခိုင်းရှင်းနိုင်ထိုးရင်ထုကြဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီ Facebook ပေါ်မှာပြည်သူတွေကိုသတင်းအမှန်သိအောင်ပြောနေတဲ့လူတွေလုပ်နေတဲ့လူတွေရှိတယ်ဒါကိုသူတို့ရဲ့စစ်ခွေးရဲခွေးမိသားစုတွေသိသွားမှသူတို့အရန်ကြောက်တယ်သတင်းမှန်ကိုသတင်းမှနဲ့ဖုံးဖို့ကြိုးစားတယ်မြဝတီ MRTV မြမလင်းချင်းပုံအတင်းဖတ်ခိုင်းတယ်ဒါကဘာကိုပြသလဲဆိုတော့သူတို့စိတ်ဓာတ်ရေးရာအရာကိုကြောက်နေပြီဆိုတော့ကိုပြဆိုတော့ကျွန်တော်ရဲ့ page တွေကျွန်တော်ရဲ့ live တွေကိုလည်း report ထုတ်တယ်သူတို့ထုချင်တဲ့လောက်ထုကျွန်တော်တို့ကအမှန်တရားကိုရတဲ့နည်းနဲ့ပြည်သူကိုသိအောင်ပြန်ပြီးတော့ဆက်ပြီးတော့တင်ပြနေတာဖြစ်တယ်နောက်တစ်ခု
သူတို့မနေတဲ့ကောင်အထီးတွေမပြူကြီးတွေဖွတ်တယ်ဘလောက်ထိအောင်ကြောက်လဲဆိုတော့ဇော်မဲလုံးရှိမှာစကစစစ်ခွေးတွေစီကတနက်တောင်းနဲ့ဆင်ဖြစ်တယ်တနက်တောင်းလို့ပေးကြည့်ပြည်သူတွေကသွားတောင်းမှာသွားတောင်းပြီးရလာတဲ့ရန်သူလက်နဲ့ကိုယ်လက်နဲ့ဆိုပြီးသူတို့ရအောင်ဖြုတ်ချမှာဖြစ်တယ်နောက်စစ်ခွေးတွေဘလောက်ထိအောင်အတ္တကြီးလဲရဲခွေးတွေကြက်ဖွတ်တွေပြူစောထီးတွေဘုံနောင်တရသွင်းစစ်ခွေးတွေကသူတို့ကလက်နက်အပြည့်စုံနဲ့သူတို့ရဲ့စစ်စခန်းတွေထဲမှာနေတဲ့အချိန်မှာရဲစခန်းမှာရဲရမရှိဘူးလက်နက်ကမီးကျိုးမောင်းပြက်ပဲရှိတယ်ဒလန်တွေအုပ်ကြီးတွေကိုသူတို့အကာအကွယ်မပေးနိုင်အဲ့တော့ပြည်ထဲဝင်ကြီးဆိုတဲ့စိုးထုတ်ကဘာပြောလဲဆိုတော့ကိုဂယူစားလိုက်တဲ့အုပ်ကြီးတွေ9သိန်းပေးတယ်9သိန်းကဘာလုပ်လို့ရမှာလဲအသက်အပုံမပါဘူးပြည်သူတွေသွားတဲ့ခီးလမ်းမှာအနောက်ရှက်ဖြစ်ရင်တော့ရန်သူကိုသဘောထားပြီးတော့လှုပ်เสียရှိတာလှုပ်သွားမှာပဲအကုန်လုံးဆိုတော့ဒီကောင်တွေလည်းပြေးเสียမြေမရှိတော့ဘူးကြောက်တာလည်းတေးအောင်ကြောက်နေကြတယ်ကျွန်တော်တို့ပြည်သူတွေကနေ့စဉ်ရက်ဆက်အောင်ပွဲတွေရတစ်ချိန်တည်းမှာပဲဒီကောင်တွေကြောက်ကန်ပြီးတော့ရက်ဆက်တာတွေလည်းလုပ်လာတယ်မနေ့ကမကွေးမှာပေါက်ရွာလုံးကျွတ်မီးရှို့တယ်မပြေးနိုင်တဲ့တက်ကြီးရွယ်ဦးတွေမတန်ဆွမ်းနေနီးတဲ့ပါသွားတယ်မြေလံစနစ်ပေါ့ဗျာပြည်သူကိုရန်သူလို့သဘောထားပြီးတော့ပြည်သူကိုရတဲ့နည်းနဲ့ဒီကောင်တွေကအနိုင်ကျင့်ဖို့ကြိုးစားတာထွက်ခတ်ဖို့ကြိုးစားတာဒီကောင်တွေအဲ့လိုလုပ်နေပြည်သူရဲ့နာကြီးချက်ကပိုပြင်းထန်လာလေပြည်သူကသူတို့ကိုတော်လန်မဲ့စိတ်ဓာတ်တတိသွေးတွေကပိုခိုင်မာလာလေဆိုတာဒီကောင်တွေမသိဘူးကြမှာကျွန်တော်ရဲ့ကြသူရဲကောင်းတွေကဒီကောင်တွေကိုရတဲ့လက်နဲ့ခံတိုက်တယ်ဒီကောင်တွေရှုံးနေအဲ့တော့စစ်သားချင်းလက်နဲ့ရှင်မတိုက်ရတော့ဘာသာရေးအဆောက်အဦတွေကိုပြစ်တယ်ဖျားเจ้าတွေကိုပြစ်တယ်မီးရှို့တယ်စစ်ဘေးဆောင်တွေကိုပြစ်တတ်တယ်တခါမြို့ကကျုံးမော်ဆိုလည်းဒီလိုပဲမိုက်ရိုင်းတာတခါအခုသူတို့ရဲ့စစ်ကြွစနေအောက်ကိုရအောင်တွင်းဖို့သူတို့အာဏာတည်မြဲနေပါတယ်ဆိုတာကိုပြဖို့ကျောင်းတွေကိုအတင်းဖွင့်ဖို့ကြိုးစားတယ်မိဘတွေကသူတို့ရဲ့ရွေးချယ်မှုနဲ့ခလေးတွေကိုကျောင်းသွားမထားဘူးအဲ့တော့ဘာလို့လဲရွာတွေမှာစစ်ခွေးတွေကလက်နက်ပြချင်းချောက်ပြီးတော့အတင်းသတ်မယ်ဆိုပြီးတော့ပြောပြီးတော့ချင်းချောက်အဲ့ဒီဗီဒီယိုဖိုင်တွေလည်းတွေ့ရတယ်ဆိုတော့ဘာကိုပြသလဲဆိုတော့ဒီကောင်တွေအောက်မှာကျေးလက်မှာနေမြို့ပြမှာနေဘယ်နေရာမှာနေကျွန်တော်တို့ရဲ့ပြည်သူတွေဘွားဘယ်တော့မှမလုံခြုံဘူးဒါအပြင်ပဲခူးမှာအလေတန်းကျောင်းသူတွေနှစ်ယောက်တနက်ပင်လို့ထစ်တယ်စစ်ခွေးတွေမဒိန်းချင်းလို့သေသွားတယ်ဆိုတဲ့သတင်းတက်Popular News မှာကအစာအစိတ်တဲ့လို့ဆိုပြီးတော့ညာထားတယ်ဒါမဲ့ဒေသခံတွေကကျွန်တော်ကိုပြောလာတာကဒါသည်သူတို့ကြောင့်ဒါလည်းဖြစ်နိုင်တယ်ဘာကြောင့်လဲဆိုတော့ဒီကောင်ကြီးကမဒိန်းတက်ဓမြတက်ပခိုးတက်အရန်ကိုအောက်တမ်းပြီးကောက်ချရုံပါတဲ့တက်မင်းအောင်လိုင်ကစပြီးအောက်ခြေအထိတကောင်းမှကောင်းတဲ့ကောင်မရှိဘူးအဲ့တော့ဘာကိုပြလဲကျောင်းသွားမိတဲ့ကျောင်းသူလေးနှစ်ယောက်တက်ငယ်မဒိန်းအုပ်စုဖွဲ့ချစ်ခံရတယ်ဒါကြောင့်မလို့စေးတောက်ပြီးသေးတယ်ဆိုတဲ့တဲ့ကြားတယ်အဲ့ဒါဘာကိုပြတယ်လဲဆိုတော့ကျွန်တော်တို့မြန်မာပြည်တွင်းမှာလက်နဲ့ရှိဘာမဆိုလုပ်ရဲတယ်ဆိုတဲ့ကောင်းလေးမိုက်ရိုင်းမိုက်ကန်စော်ကားနေဖြစ်တယ်တခါအခု
ရန်ကုန်မြို့လိုမြို့မှာတော့မီတာကိုပလာယာနဲ့လိုက်ဖြတ်နေတယ်ဆိုတဲ့သတင်းတွေကြားလာတယ်ဆိုတော့မီတာလိုက်ပတ်တဲ့ဝန်ထမ်းတွေကျွန်တော်ဒီနေရာကနေသတိပေးချင်တယ်ခမရတို့ပြည်သူတွေကိုစာနာပါပြည်သူတွေမှာပတ်စံပေးစရာမရှိဘူးဒါပြင်ပြည်သူတွေကစစ်ခွေးတွေရမယ်ပတ်စံကိုပေးမှာမဟုတ်ဘူးအဲ့တော့ခမရတွေပြည်သူနဲ့ထိတ်တိုက်မတွေ့ပါနဲ့ပြည်သူရဲ့ရန်သူအဖြစ်သတ်မှတ်ခြင်းမခံပါနဲ့ဒါနောက်ဆုံးအနေနဲ့ထပ်ပြီးသတိပေးလိုက်တခါမတရားသူကြီးတွေမြမပြည်မှာတရားရေးစနစ်ဆိုတာလုံးဝမရှိပါဘူးမတရားရေးစနစ်ပဲရှိပါတယ်မတရားသူကြီးပဲရှိပါတယ်မတရားဥပဒေပဲရှိပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီတရားရုံးတွေတရားသူကြီးတွေမတရားဥပဒေဒါတွေအကုန်လုံးကိုပြည်သူတွေအားလုံးကသပိတ်မှောက်ကြမှာဖြစ်တယ်ဒီမတရားရုံးကမတရားသူကြီးတွေချမှတ်မဲ့အမိန့်ကကြိုသိပြီးသားပဲဖြစ်တယ်ဒါကြောင့်မလို့အထူးသဖြင့်နိုင်ငံရေးမှုတွေဘလို့အမှုမျိုးပဲဖြစ်ပါလုံးဝဒီကောင်လေးကိုအယုံကြည်မရှိပါဘူးဒါကြောင့်မလို့လုံးဝသပိတ်မှောက်ဖို့လိုတယ်ဆိုတော့ကျွန်တော်အနေနဲ့ဒီနေရာကနေတင်ပြချင်တယ်နောက်တစ်ခုအခုကျွန်တော်တို့တော်လိုင်းရေးကစုဖွဲ့ပြင်ဆင်တာတွေလုပ်နေတယ်တခါမြန်မာပြည်မြို့အနှံ့ပြည်တွင်းမှာရှိတဲ့ခေါင်းဆောင်တွေကလုံးဝအုပ်ချုပ်ရေးမရစေရဆိုတဲ့ကြွေးကြော်ပန်နဲ့မြို့ပြတွေပေါ်မှာလမ်းမတွေပေါ်မှာဆန္ဒပြပွဲတွေအများကြီးဖြစ်တယ်ဒီသူရဲကောင်းတွေရဲ့တတိဒီသူရဲကောင်းတွေရဲ့ပေးဆက်မှုဒီဟာဒီကျွန်တော်တို့ရဲ့အတွက်တန်ဖိုးဖြတ်လို့မရဘူးကျွန်တော်တို့မြန်မာပြည်သူတွေစဉ်းစားကြည့်ပါအခုမင်းအွန်လိုင်းတို့ဖေဖော်ဝါရီလ1ရက်နေ့ကနေစပြီးတော့ပြည်သူရှိကအာဏာလုထားတယ်ဆိုတော့ပြည်သူတွေကိုဘလို့ဆက်ဆံနေပါသလဲကျွန်တော်တို့ပြည်သူတွေကျွန်တော်တို့မြန်မာတွေဒီမိုကရေစီနဲ့ထိုက်တယ်လေလူ့အခွင့်အရေးနဲ့ထိုက်တယ်လေတရားမျှတမှုနဲ့ထိုက်တယ်လေဖက်ဒရယ်စနစ်နဲ့ကျွန်တော်တို့ထိုက်တယ်လေဒါကြောင့်မလို့ဒီဟာကိုအတင်းကိုဗိုလ်ချစိုးမိုးပြီးတော့အနိုင်ကျင့်နေတဲ့မင်းအွန်လိုင်းရဲ့တကွာစစ်အုပ်စုကိုကျွန်တော်တို့ရတဲ့နည်းနဲ့ဖယ်ရှားပြရမှာဖြစ်တယ်ဆိုတော့တချို့ကရန်ကုန်မြို့မှာသွေးအေးသွားပြီလားဆိုပြီးတော့မေးခွန်းတွေထုတ်လာတယ်ကျွန်တော်အနေနဲ့ယုံကြည်ပါတယ်မြန်မာပြည်သူတွေဒီဘယ်တော့မှသွေးအေးသွားမှာမဟုတ်ပါဘူးလက်ရှိအနေအထားမှာဒေသအသီးသီးမှာရှိတဲ့ပြည်သူတွေဒီရတဲ့နည်းနဲ့ဒီစစ်ခွဲတွေကိုရအောင်တော်လှန်နေမယ်နှီးပေါင်းစုံနဲ့လုပ်နေမယ်ဆိုတာကျွန်တော်ယုံကြည်ပါတယ်ဆိုတော့ကျွန်တော်တို့ရှေ့ကခေါင်းဆောင်တွေကလည်းလုပ်ပြတယ်လမ်းမတွေပေါ်မှာစန္ဒတွေပြမျိုးပြပျောက်ကြားတွေကဖုံတိုင်းဓာတ်ပေါက်ကျွေးတာတွေလုပ်နေတယ်ဆိုတော့ပြည်သူတရက်လုံးကလည်းအချိန်တန်လို့ရှိရင်လုံးဝအစင်သစ်ဖြစ်တယ်ဆိုတော့ကျွန်တော်မြန်မာပြည်သူတွေကိုအပြည့်အဝယုံတယ်ဆိုတော့ကျွန်တော်တို့မြန်မာပြည်သူတွေဒီအင်္ဂလန်မှာရှိတဲ့အင်္ဂလိပ်တွေအမေရိကန်မှာရှိတဲ့အမေရိကန်တွေလို့ဒီမိုကရေစီစနစ်ကိုမခံစားသင့်ဘူးလားလူအခွင့်အရေးကိုအပြည့်အဝမရသင့်ဘူးလားအချုပ်ချာအာဏာကပြည်သူရှိရနေမစင်သက်သင့်ဘူးလားကျွန်တော်ရှိရနေဒီကောင်တွေလူထားတယ်လက်နဲ့အားကိုနဲ့လူထားတယ်ကျွန်တော်တို့ရတဲ့နည်းနဲ့ပြန်တိုက်ယူမယ်ကျွန်တော်တို့တောင်းယူတဲ့အချိန်ကကုန်သွားပြီနောက်တစ်ချက်ကျွန်တော်တို့ပြည်သူတွေဒီရန်သူနဲ့ငါလူနဲ့ပြီးတယ်ကျွန်တော်တို့မျိုးပြပျောက်ကြားတွေမြေအောက်တော်လှန်ရေးသမားတွေဒီရန်သူကိုပဲရှင်းလင်းခြင်းဖြစ်တယ်မဆိုင်တဲ့ပြည်သူတွေဘာသာရေးအဆောက်အဦတွေကျောင်းတွေဆေးရုံတွေဆေးပေးခန်းတွေဘဒုမှမထိပါဘာကြောင့်လဲကျွန်တော်တို့ဒီလူသားဆန်သောလူတွေဖြစ်လို့တရားမျှတမှုကိုမျက်နှိုးလို့ဒါကြောင့်မို့မတရားမှုကိုလုံးဝမလုပ်ဒီလိုမျိုးဟာတွေမတရားမှုကိုလုပ်ပြီးဆိုရင်တော့စစ်ခွေးတွေလုပ်တာဖြစ်တယ်ဆိုတော့ကိုကျွန်တော်ဒီနေရာကနေပြီးတော့ထပ်မံတင်ပြချင်ပါတယ်နောက်တစ်ခုအခုတလောကြဲကြဲလောင်လောင်ကြားလာတယ်
စစ်တပ်ထဲကစစ်ခွေးတွေပြင်းကျင်တဲ့ကောင်တွေအများကြီးပဲထွက်ကျင်တဲ့ကောင်တွေအများကြီးပဲထွက်ချင်ပြင်းကျင်ပူပေါင်းခြင်းပြည်သူကကြိုးစိုးတယ်ပြည်သူနဲ့လာပေါင်းတဲ့နေရာစပြီးတော့စစ်ခွေးမဟုတ်တော့ဘူးပြည်သူစစ်သားဖြစ်မယ်ပြည်သူရဲဖြစ်မယ်ဒါပေမဲ့ဒီစစ်ခွေးတွေဒီဘယ်ကောင်မှတတိရှိတဲ့ကောင်မရှိဘူးကျွန်တော်တို့ဒီမိုကရေစီအစိုးရလက်ထက်မှာစစ်ခွေးတော်များများနဲ့ကျွန်တော်စကားပြောမှုတယ်ဒီကောင်တွေကအခွင့်အရေးချောင်းနေတဲ့ကောင်တွေဖြစ်တယ်ဘုံမှုအစင်းလောက်ကျွန်တော်တို့တောင်ငယ်တဲ့ကောင်တွေကရောနေမှာညွန်ကြားမှုအစင်းကိုမှန်းနေတယ်တက်ထက်မှာအေဘိုးဘီဘိုးစီဘိုးနဲ့ပြထွက်အရက်ဘက်ကိုလာဘလို့စားပေါက်ရမလဲဘလို့ခိုးရမလဲဒါကိုပဲစဉ်းစားနေတဲ့ကောင်တွေဖြစ်တယ်တခါအခုပြည်သူနဲ့ပေါင်းဖို့တော့မှကျွန်တော်တို့မှလည်းမိသားစုရှိလို့ဟိုလိုကဟိုလိုဖြစ်လို့ဒီလိုကဒီလိုဖြစ်လို့စစ်ခွေးတွေရှင်းရှင်းလေးပဲပြောမယ်လူတိုင်းမှာမိသားစုရှိတယ်လူတိုင်းမှာအသက်အပေါ်မပါဘူးပြည်သူကတော့မင်းတို့ရဲ့တတ္တိရှိတယ်မင်းတို့တကယ်စိတ်ရှိပြည်သူနဲ့ရအောင်နီးလက်ရှာပြီးတော့ပူပေါင်းဖို့လိုတယ်ပူပေါင်းဖို့လေတိုက်တွန်းတယ်ဖိတ်ခေါ်တယ်ဒါမှမဟုတ်လို့ရှိရင်တော့မင်းတို့ကိုယ်တိုင်ကရှောက်ပြီးတော့မိုးချိုးပြစ်တာကိုထမ်းလက်နဲ့ကာနေတာဖြစ်တယ်မင်းတို့စစ်ခွေးတွေထဲမှာဘယ်နှကောင်တတိရှိတာပါလဲအမှန်တရားအတွက်ဘလောက်တတိရှိနဲ့ရဲတဲ့ကောင်ရှိတယ်ထွက်ခဲ့စမ်းပါဖလပိုင်မှာဗိုလ်ချုပ်ကြီးရာမို့စ်တို့ပြည်သူဘက်ကနေအပြစ်ရပ်လိုက်တယ်အာနာရှင်မာကိုစ်ထွက်ပြေးသွားတယ်တူရကီမှာအာနာသိမ်းဖို့ကြိုးစားတယ်စစ်တပ်ကပြည်သူဘက်ကနေပြန်ရက်တယ်ဆိုတော့မြန်မာပြည်မှာပြည်သူဘက်မှာရက်တဲ့စစ်ခွေးဘယ်နှကောင်ရှိတယ်မင်းတို့အဖေစစ်ခွေးတွေစစ်အာဏာရှင်တွေကိုပဲအကာအကွယ်ပေးနေတယ်တရေပေါ်ကြောင်တဲ့ကောင်တွေပဲရှိတယ်ဆိုတော့မင်းတို့ကောင်တွေထွက်မလာလေပြည်သူကရအောင်ဖြုတ်ချမှာရတဲ့နည်းနဲ့ဖြုတ်ချမှာဖြစ်တယ်အခုမြို့ပြပျောက်ကြားတွေမြို့ပြတော်လိုင်းသမားတွေမိမိကိုမိမိတီဆောက်နေတယ်ရှေ့ဆက်ပြီးတော့တိုက်ပွဲအရှိန်အဟုန်တွေကမြင့်လာမှာဖြစ်တယ်မြန်မာပြည်အနှံ့မှာရှင်မုံရေးတိုက်ပွဲတွေလာပြီဘာကြောင့်လဲရန်သူကိုလုံးဝတရက်ကလေးမှအုပ်ချုပ်ရမရစေရလုံးဝအနာမပေးဘူးရန်သူကိုမင်းတို့ကြောက်ရွံနေမကောက်ဘူးထွက်ကိုပြေးရအောင်လို့ပြည်သူကတိုက်ထုတ်မှာဖြစ်တယ်ရတဲ့နည်းနဲ့တိုက်မယ်ရရလက်နဲ့တိုက်မယ်ပြည်သူကအစင်သက်ရှိတယ်ဆိုတော့ကျွန်တော်တို့နိုင်ငံတကာတော်လှန်ရေးကြီးကြီးနယ်ဆင်မန်ဒလာတောင်အာဖရိကပြည်သူရှေ့ကနေမရက်တည်ပြီးတော့မတရားမှုကိုတော်လှန်ခဲ့မြန်မာပြည်မှာလည်းဒီလိုခေါင်းဆောင်တွေရှိတယ်မတရားမှုကိုမရက်ပြီးတော့ရှေ့ကနေရပ်ပြီးတော့ပြည်သူနဲ့အတူတိုက်ပွဲဝင်တဲ့ခေါင်းဆောင်တွေရှိတယ်မဟာတမဂန္ဒီမတရားတဲ့ဥပဒေအင်္ဂလိပ်ကထုတ်တယ်စားမချက်ရအင်္ဂလိပ်ချက်တဲ့မတရားထုတ်တဲ့မတရားဥပဒေကိုဂန္ဒီကတရားဝင်စန့်ကျင်တယ်ပြည်သူကိုဥဆောင်ပြီးတော့သူကိုယ်တိုင်ကမ်းနားမှာသွားပြီးတော့စားချက်တယ်မြန်မာပြည်မှာဒီလိုခေါင်းဆောင်တွေရှိတယ်ချီကွေဘာရာကပြောတယ်မတရားမှုကဥပဒေဖြစ်လာတဲ့အခါကျတော့တော်လှန်ရေးကမလုံးမဖြစ်လုံးဝမယ့်အရာဖြစ်လာတယ်ဆိုတော့မြန်မာပြည်မှာရှိတဲ့ဥပဒေတွေကိုကြည့်ပါမတရားဥပဒေပဲရှိတယ်မတရားသူကြီးပဲရှိတယ်ဒီတော့ဒီဟာတွေကိုကျွန်တော်တို့ကငြိမ်ခံနေရင်ကျွန်တော်တို့ကိုယ်တိုင်ကလက်ခံလို့ဖြစ်သွားမယ်အဲ့တော့ဒါကိုကျွန်တော်တို့ပြည်သူအရောက်ချင်းစီတိုင်းကဘယ်နေရာဘယ်ဒေသမှာပဲရှိရတဲ့နည်းနဲ့တော်လန်နေမယ်ဆိုတာကျွန်တော်ယုံကြည်တယ်ဒါအပြင်နယ်ဆင်မန်ဒလာလို့ခေါင်းဆောင်တွေမဟာတမဂန္ဒီလို့ခေါင်းဆောင်တွေချီကွေဘာရာလို့ခေါင်းဆောင်တွေပြည်သူရှေ့ကနေရက်တဲ့ခေါင်းဆောင်တွေရှိတယ်လို့လည်းကျွန်တော်ယုံကြည်တယ်ဒါကြောင့်မို့ကျွန်တော်တို့ဒီတော်လှန်ရေးကနိုင်ကိုနိုင်မှာဖြစ်တယ်အခုကြည့်ပါဒီကောင်တွေရဲ့ရန်နေရဘယ်တော့မှတိဆောက်လို့မရစေရဘူး
ရပ်ကွက်အုပ်ချုပ်ရေးရန်ရဆိုတော့အုပ်ချုပ်ရေးတစ်ခုလုံးရဲ့အခြေခံဖြစ်တယ်90ရာခိုင်နှုန်းဖြစ်တယ်ဒီကောင်တွေဘယ်တော့မှလုံးလို့မရစရာဘူးဒီကောင်တွေကိုလုံးလို့မရလို့မျိုးပြပြောက်ကြားတွေနဲ့မျိုးပြကာကွယ်ရေးတွေကလုံးမှာဖြစ်တယ်မြေအောက်တော်လိုင်းရေးတွေကလုံးမှာဖြစ်တယ်ဘယ်တော့မှတော်လိုင်းရေးမရစရာဘယ်တော့မှဒီကောင်တွေတိုင်းပြည်ကိုအုပ်ချုပ်ရေးမရစရာဆိုတော့ကျွန်တော်တို့ရန်သူကိုရှေ့ဆက်ပြီးတော့ဒီထက်မကအမက်ချွေသွားမယ်ဒလန်တွေမကဘူးစစ်ခွေးရဲခွေးတွေကိုနေ့စဉ်ရတော့အမက်ချွေနေမယ်ဘာကြောင့်လဲဆိုတော့ဒီကောင်တွေဘက်ကအင်အားတွေပြုံးတိလာမယ်ကျွန်တော်တို့ဘက်ကနေ့စဉ်အင်အားတွေတိုးလာတယ်ဆိုတော့ကျွန်တော်တို့နိုင်နေတယ်တစ်ဆက်တည်းမှာပဲကျွန်တော်တို့တွေဒီကောင်တွေရဲ့စီးပွားရေးလုပ်ငန်းတွေကိုဆက်ပြီးသပိတ်မှောက်မယ် Premium Gold လို့ဟာတွေ Mytel လို့ဟာတွေ Red Ruby လို့ဟာတွေမြန်မာဘီယာလို့ဟာတွေကျွန်တော်တို့ဆက်ပြီးသပိတ်မှောက်မယ်ဒီကောင်တွေကိုကျွန်တော်တို့ပတ်စံပြားမှမပေးဘူးဒီကောင်တွေရဲ့အတိုက်အဝန်းတွေကိုကျွန်တော်တို့လူမှုရေးပြည်နယ်တွေဆက်ချမယ်အပေါင်းအသင်းမလုပ်ဘူးလူရမသွင်းဘူးတစ်ချိန်တည်းမှာပဲကျွန်တော်တို့စီရေးရသူတို့တွေကိုကျွန်တော်တို့အရေးယူမယ်ဆက်ပြီးတော့ပြည်သူသားတွေအဓိကဒီတိုက်ပွဲတွေအကုန်လုံးဒီအရေးတော်ပုံအကုန်လုံးပြည်သူကဥဆောင်လာတာဖြစ်ပါတယ်အခုလည်းပြည်သူကပဲဆက်ပြီးတော့တမိုင်းကိုရေးပြီးတော့ပြည်သူအောင်ပွဲကိုပြည်သူတွေကဆက်ယူမှာဖြစ်တယ်ဆက်ကြည့်ပါမင်းအွန်လိုင်းတို့အများနဲ့စစ်တက်သည်ကျွန်တော်တို့ရဲ့မျိုးပြပျောက်ကြားမြေအောက်တော်လိုင်းသမားတွေကိုဘယ်တော့မှရှင်းလို့မရပါဘူးဒါသည်ကျွန်တော်တို့ကမ္ဘာသမိုင်းမြမသမိုင်းစစ်မဟာဗျူဟာနှီးပေါင်းစုံလေ့လာကြည့်ပါအမေရိကန်ဘလို့မှသူတို့မနိုင်ဘူးဆိုဗီယက်မြေအောက်ပျောက်ကြားဘယ်တော့မှမနိုင်ဘူးကျွန်တော်တို့ဒီမြေအောက်ပျောက်ကြားဗျူဟာနဲ့ရန်သူကိုအဓိကဖြုတ်ချသွားမှာဖြစ်တယ်နောက်ဆုံးကဘာမှာရာဇဝင်သွင်းမယ်စစ်ခွေးတွေကိုဒဏ်ပေါက်ကျွေးပြီးဖြုတ်ချသွားတယ်ဆိုတာစောင့်ကြည့်ကြည့်ပါပြည်သူတွေတကယ်ကိုပြည်သူရဲ့ဒဏ်ပေါက်နဲ့ဒီကောင်တွေလုံးဝကိုစင်းပြေးရမှာဖြစ်တယ်မင်းအောင်လိုက်ကြိုးကွင်းဆွရမှာဖြစ်တယ်ဒီကောင်ထွက်ကိုပြေးရမှာဖြစ်တယ်စစ်ခွေးတွေရဲ့တက်ပြီးလဲကျွန်တော်တို့ပြည်သူတွေရဲ့ဒဏ်ပေါက်ကြောင့်ပြတ်ကိုပြတ်မှာဖြစ်တယ်ကျွန်တော်တို့ပြည်သူတွေဒီနေ့စဉ်နိုင်နေတယ်ဒီကောင်ဒီမင်းအောင်လိုက်တို့ဒီကျွန်တော်တို့ဘလို့မှအုပ်ချုပ်ရေးရတဲ့ကိုဘယ်တော့မှတိစောက်ရမည်မဟုတ်ဒါဒီအမှန်တရားဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ပြည်သူတွေရှေ့ဆက်ပြီးတော့အားတင်းထားပါအောင်ပွဲကကျွန်တော်ရဲ့လက်တကမ်းပါကျွန်တော်တို့လာပိုင်းပဲလိုပါတော့တယ်ကြားထဲမှာကျွန်တော်တို့ရှေ့ဆက်ပြီးတော့အခုဇွန် July August September ရှေ့ဆက်ပြီးတော့တိုက်ပွဲအရှိန်ကြီးမြင့်လာဖို့ပဲရှိပါတယ်ကျွန်တော်ရဲ့မျိုးပြပျောက်ကြားတွေကဒီထက်မကရှေ့ဆက်ပြီးတော့ရအောင်တိုက်ပွဲကိုဖော်ဆောင်မှာဖြစ်ပါတယ်ဒါကိုကျွန်တော်ပြည်သူတွေကိုအသိပေးထားကြတယ်ဒါကြောင့်မလို့ပြည်သူတွေအနေနဲ့လည်းကြိုပြီးတော့ပြင်ဆင်သင့်တာကိုပြင်ထားပါစစ်ပွဲတွေကမလွဲမသွေဖြစ်မှာဖြစ်တယ်ဒါကြောင့်မလို့မိမိတို့မိသားစုအတွက်လိုအပ်မဲ့အရာတွေကြိုတင်စုဆောင်းထားပါအထူးသဖြင့်စံလိုဟာမျိုးတွေဆေးလိုဟာမျိုးတွေရေလိုဟာမျိုးတွေကြိုတင်စုဆောင်းထားပါအရင်ကြုံရင်ဘလို့လုပ်ရမလဲဆိုတဲ့အကြောင်းအရာတွေကြိုတင်ပြင်ဆင်ထားပါနားဆွင့်ထားပါမကြခင်မှာဒီကောင်းတွေကိုကျွန်တော်တို့ရဲ့မျိုးပြပျောက်ကြားတွေကရအောင်ဖြုတ်ချမှာဖြစ်တယ်တိုက်ပွဲခေါ်ကန်တွေကမကြခင်မှာပြည်သူတွေကြားလာမှာဖြစ်တယ်ဒီကောင်းတွေဒီလဲပြုတ်ကိုပြုတ်ကြမှာဖြစ်တယ်ကျွန်တော်တို့ရဲ့ပြည်သူတွေအကုန်လုံးကရအောင်ဖြုတ်ချမယ်နိုင်အောင်တိုက်မယ်ဆိုတဲ့စိတ်နဲ့ကျွန်တော်တို့တော်လှန်ခဲ့ကြတာဖြစ်တယ်ကျွန်တော်တို့ပြည်သူတွေဒီမြန်မာတွေဒီဒီမိုကရေစီနဲ့ထိုက်တယ်လေဖက်ဒရယ်နဲ့ထိုက်တယ်လေလူ့အခွင့်အရေးနဲ့ထိုက်တယ်လေမတရားမှုကိုလက်မခံဘူးခေါင်းငုံမခံဘူးရတဲ့နည်းနဲ့တော်လှန်မယ်ဒီတပွဲမှာကျွန်တော်တို့ရှုံးရင်မြန်မာပြည်ဆက်ပြီးတော့သက်လုံးစစ်ကြုံဖြစ်မှာဖြစ်တယ်ဆိုတော့ဒီကောင်တွေကလည်းရအောင်စစ်ကြုံဖြစ်အောင်လုပ်ဖို့
조사니 저너로 비둘이 아롱가 니니뉴뉴네 디가운데고 야앙 평차피네 다비 에만디아피네 저너로 나인고 나인마피네 저너로 비둘이 비바 바우미타이 저너솔로제나 비바 소라가 비바가 아쿠니 야이노 가운데 솔로제나가 저너로 내사디다리마 저너로 란나가이 버리시네 돌레야 우상 버리시네 두로레레 체인달로시 다이버트 거만 비마 피네 저너로의 비르마 시게 예아웃 뼈자리야레 지안두고 로와 아나빌로 미야바우 다자 저너로 럭시야 시라고 럭니마 피네 아성트네마 저너로의 비르의 에아리가 다이버고 아성ဖြတ်ပြီးသွားမှာဖြစ်တယ်ဒါကြောင့်လို့ကျွန်တော်တို့ပြည်သူတွေကျွန်တော်တို့နိုင်ကိုနိုင်မှာဖြစ်တယ်ရန်ကုန်မြို့ကြီးကလည်းသွေးအေးမသွားဘူးဆိုတာကိုနေ့စဉ်ဆန္ဒပြနေတဲ့ဆန္ဒပြပွဲမျိုးကျောင်းသားခေါင်းဆောင်တွေ generation Z တွေကပြနေတယ်မန္တလေးမှာလည်းသွေးမအေးသွားဘူးမြန်မာပြည်အနက်မှာဘယ်သူမှသွေးအေးမသွားပါဘူးဒါကိုကျွန်တော်ပြည်သူတွေကိုတင်ပြချင်ပါတယ်ဆက်လက်ပြီးတော့ကျွန်တော်တို့မြေအောက်ပြောက်ကြားတွေမြို့ပြပြောက်ကြားတွေကျွန်တော်တို့တွေဓာတ်ပေါက်ချက်ဖို့တွေအတိုးရှိဝယ်ဖို့တွေအတွက်လည်းကျွန်တော်ရန်ပုံငွေလိုပါတယ်ဒါအတွက်ကိုလည်းမိဘပြည်သူတွေအနေနဲ့အတက်နိုင်ဆုံးဝိုင်းဝန်းကူညီပေးကြပါလို့ကျွန်တော်ဒီနေရာကနေဖိတ်ခေါ်ပြီးတော့နှိုးဆော်လိုပါတယ်ကျွန်တော်တို့ရန်သူကိုဓာတ်ပေါက်ကျွေးပြီးဖြုတ်ချမှာဖြစ်တဲ့အတွက်ဓာတ်ပေါက်ချက်တဲ့ကရိယာတွေအတွက်လည်းကျွန်တော်တို့ရန်ပုံငွေလိုပါတယ်ကျွန်တော်တို့ပြည်တွင်းမှာကာကွယ်တပ်ဖွဲ့တွေအများကြီးရှိတယ်အကောင်လုံးကိုယ့်ဘာကိုဖွဲ့ထားတဲ့အဖွဲ့တွေဖြစ်တယ်အများစုကသူတို့ဒီကိုယ့်ဘာကိုရက်တည်နေကြရတဲ့အဖွဲ့တွေအများကြီးရှိပါတယ်သူတို့တွေအတွက်ရှင်သန်ရေးအတွက်လက်နက်ကရိယာအတွက်ဓာတ်ပေါက်အတွက်ရန်မုံငွေလိုပါတယ်သူတို့ကိုလည်းမိဘပြည်သူတွေအနေနဲ့အတက်နိုင်ဆုံးဝိုင်းဝန်းကူညီပြီးတော့ထောက်ပံ့ပေးခြင်းအဖြစ်ဒီတော်လှန်ရေးကြီးအောင်မြင်ဖို့လို့အတွက်အရောက်တိုင်းစီကပါဝင်လို့ရတယ်ဆိုတာကိုကျွန်တော်ဒီနေရာကနေပြီးတော့တင်ပြဖိတ်ခေါ်ချင်ပါတယ်။ဘာကြောင့်လဲဆိုတော့မြန်မာပြည်အနက်မှာရှိတဲ့ကာကွယ်ရေးတပ်ဖွဲ့တွေကိုယ့်ဘာကိုရက်တည်နေရတဲ့ကာကွယ်ရေးအဖွဲ့တွေအများကြီးပါ။သူတို့မှာစိတ်ဓာတ်တွေရှိတယ်။အသက်တွေပေးဖို့အစဉ်သင့်ရှိတယ်။ဒါပေမဲ့ငွေကြေးအဖြစ်တော့၎င်းလက်နက်အဖြစ်တော့၎င်းလိုအပ်နေပါတယ်။ဒါကိုသက်ဆိုင်ရာမြို့နယ်တွေမြို့အသီးသီးမှာကျွန်တော်တို့မိဘပြည်သူတွေအနေနဲ့နီလန်ရှာကြံပြီးတော့ကူညီပေးကြပါထောက်ပံ့ပေးကြပါလို့ကျွန်တော်အနေနဲ့တိုက်တွန်းနှိုးဆော်ချင်ပါတယ်။ဒါအပြင်ကျွန်တော်ကိုလည်းဆက်သွယ်ပြီးတော့လူတန်းလို့ရပါတယ်။ကျွန်တော်ကိုလှမ်းပြီးတော့ပြောလို့ရပါတယ်။ဘယ်မျိုးဘယ်ဒေသဘယ်ကာကွယ်ရေးတပ်ဖွဲ့အတွက်ကျွန်တော်ကတော့ဘလောက်လူချင်ပါတယ်။ကျမကတော့ဘလောက်လူချင်ပါတယ်ဆိုပြီးတော့မျိုးနာမည်နဲ့ပြောပြီးလူလို့လည်းရပါတယ်။ကျွန်တော်ပြန်လဲစီစဉ်ပြီးတော့ပြန်လဲပြီးတော့လွှဲပြောင်းပေးအပ်ပေးပါမယ်။မြန်မာတပြည်လုံးမှာအမျိုးမျိုးအနေနဲ့မှာတပြိုင်နဲ့ဟန်ချက်ညီညီနဲ့ကျွန်တော်တို့တိုက်ပွဲတွေပေါ်ဆောင်နေရမှာဖြစ်တယ်ကျွန်တော်တို့ဒီမျိုးသိမ်းတိုက်ပွဲတွေအပိသက်တိုက်ပွဲတွေမလာခင်မှာကျွန်တော်တို့အမြဲတမ်းပျောက်ကြားစစ်စစ်ရေးတွေကလုပ်နေရမှာဖြစ်တယ်ဒါတွေအတွက်ကိုကျွန်တော်တို့တွေဒီနေ့စဉ်စစ်နည်းပြူဟာတွေပေါ်ဆောင်နေရတယ်လို့ကျွန်တော်တို့လက်နက်ကရိယာတွေစားဖို့အတော့ဖို့အတွက်စေဝါအတွက်နောက်ကကျတော့ဓာတ်ပေါက်ချက်ဖို့အတွက်အတူရှိအတွက်ဒါတွေလည်းလိုနေတာတွေရှိပါတယ်ဒါကြောင့်မလို့အမျိုးမျိုးအနေနဲ့မှာရှိတဲ့ကျွန်တော်တို့ရဲ့ဒေါ်လာရေးသူရဲကောင်းတွေကိုကူညီပေးကြပါထောက်ပံ့ပေးကြပါနိုင်ငံတကာမှာရှိတဲ့မြန်မာ community ကိုလည်းကျွန်တော်ဒီနေရာကနေတင်ပြပြီးတော့တိုက်တွန်းနှိုးဆော်ချင်ပါတယ်ကျွန်တော်တို့လူတန်းထောက်ပံ့တဲ့အခါမှာစစ်ဘေးရှောင်တွေကိုလူပါ IDP တွေကိုလူပါဒါအပြင်ကျွန်တော်တို့ပြည်တွင်းမှာရှိတဲ့မြို့ဝကျွန်းပေါ်မှာတော့၎င်းကျွန်တော်တို့မြန်မာပြည်လေပိုင်းမှာတော့၎င်းကချင်ကရကရင်ချစ်တိုင်းနဲ့ပြည်နယ်အသီးသီးမှာရှိတဲ့ကိုယ်အသီးစိတ်နဲ့ကိုဖွဲ့ထားတဲ့တော်လှန်ရေးတပ်ဖွဲ့တွေကာကွယ်ရေးတပ်ဖွဲ့တွေအဲ့ဒီအဖွဲ့တွေကိုလည်းနီးစပ်ရာဂျိတ်ဆက်တွေရှာပြီးတော့လူတန်းပေးကြပါထောက်ပံ့ပေးကြပါသူတို့ကိုလှမ်းပြီးတော့ထောက်ပံ့ကူညီလူတန်းမှသာလေမြန်မာပြည်ရဲ့အရေးကရှေ့ကိုရောက်ပြီးတော့တကယ်ကိုအောင်မြင်မှာဖြစ်ပါတယ်သူတို့မှာလူတွေရှိနေတယ်စိတ်ဓာတ်တွေရှိနေတယ်နောက်ပိုင်းကထောက်ပံ့မှုတွေအားနည်းနေပါတယ်အများကြီးလိုနေပါတယ်ဒါကိုကဘာရဲရဲမှာရှိတဲ့မြန်မာ community အနေနဲ့လည်းသတိထားပြီးတော့ကြည့်ပြီးတော့ကိုယ်နယ်ကိုယ်ဒေသမှာရှိတဲ့တော်လှန်ရေးတပ်ဖွဲ့တွေ
မြေအောက်ရဲဘော်တွေမြို့ပြကာကွယ်ရေးတပ်ဖွဲ့တွေ generation Z တွေကိုထောက်ပံ့ပေးကြပါလို့ကျွန်တော်အနေနဲ့ဒီနေရာကနေပြီးတော့တိုက်တွန်းနှိုးဆော်ချင်ပါတယ်။ညီကုန်းချုပ်အနေနဲ့ကျွန်တော်တင်ပြချင်တာကကျွန်တော်တို့ပြည်သူတွေနိုင်နေတယ်ကျွန်တော်တို့တွေယနေ့ဇွန်လ16ရက်နေ့ဒီနေ့ကနေစပြီးတော့ရှေ့ဆက်ပြီးတော့တိုက်ပွဲကိုအရှိန်အဟုန်မြင့်ပြီးတော့ဖော်ဆောင်မှာဖြစ်တယ်။မင်းအွန်လိုင်းနဲ့စစ်ခွေးတွေကိုကျွန်တော်တို့တရားဝင်စစ်ကြင်ညာတယ်ဒီကောင်တွေကိုရအောင်ဖြုတ်ချမယ်ဒီကောင်တွေလုံးဝပြတ်ကိုပြုတ်ကြမှာဖြစ်တယ်ကျွန်တော်တို့ရဲ့မျိုးပြတော်လှန်ရေးသူရဲကောင်းတွေမြေအောက်ပြောက်ကြားတွေကရအောင်ဖြုတ်ချမှာဖြစ်တယ်မြန်မာပြည်သူတွေတရက်လုံးနဲ့ပူးပေါင်းပြီးတော့လုံးဝတော်လှန်ရေးကြီးကိုနိုင်အောင်တိုက်မှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ရဲ့2021နွေဦးတော်လှန်ရေးကြီးကမုတ်ချအောင်မြင်မှာဖြစ်တယ်ဆိုတော့ကိုကျွန်တော်ဒီနေရာကနေတင်ပြလိုက်ရပါတယ်နွေဦးတော်လှန်ရေးမုတ်ချအောင်မြင်ရမည်